ခုနောက်ပိုင်းမြန်မာနိုင်ငံမှာခရစ်ပတိုနဲ့ပတ်သက်ပြီးစိတ်ဝင်စားသူတွေရင်းနှီးမြှုပ်နှံသူတွေတော်တော်လေးများလာပါတယ်။ဒါကကောင်းတဲ့အချက်ဖြစ်ပေမဲ့တစ်ဖက်မှာလည်းကျွန်တော်တို့ရဲ့မသိနားမလည်မှုတွေကိုခွင့်ကောင်းယူပြီးတော့လိမ်လည်ဖို့ချောင်းနေတဲ့သူတွေကလည်းထင်ရင်းနေပါတယ်။ပြင်ပန်းခံရှာရတဲ့ကိုယ့်ရဲ့ငွေကြေးတွေအလားအလာမဖြစ်သွားအောင်မြန်မာနိုင်ငံမှာဖြစ်အများဆုံးခရစ်ပတိုစကန်5မျိုးနဲ့အဲ့ဒါတွေကိုဘယ်လိုကာကွယ်ရမလဲဆိုတာဒီနေ့ဗီဒီယိုမှာသေးစိတ်ဖော်ပြပေးသွားမှာဖြစ်ပါတယ်။နောက်တစ်ခုကတော့ကျွန်တော်တို့နေတိုင်းလိုအသုံးပြုနေတဲ့ P2P စနစ်ကိုအသုံးပြုပြီးတော့လိမ်လည်ခြင်းပဲဖြစ်တယ်။လိမ်လည်သူကခရစ်ပတိုဝယ်မဲ့သူဖြစ်ဟန်ဆောင်မယ်ပြီးရင်သူတို့က KZB ဒါမှမဟုတ် CBB ကနေငွေလွှဲလိုက်ပြီးဆိုပြီးတော့ screenshot တစ်ခုပို့လာပါလိမ့်မယ်။ဒါပေမဲ့အဲ့ဒီ screenshot တွေကနီးပညာနဲ့ပြင်ထားတဲ့ screenshot အတူကြီးဖြစ်နေတတ်ပါတယ်။ဒါမှမဟုတ် win play ပဲနဲ့ I have pay ဆိုတဲ့ club ကိုနှိပ်ပြီးသူ့ကို crypto တွေကို release လုပ်ပေးဖို့စော့တဲ့ပြောလာတာမျိုးဖြစ်ပါလိမ့်မယ်။ဒီနေရာမှာအဓိကမှတ်ထားရမှာ SMB notification ကိုမယုံပါနဲ့ကိုယ့်ရဲ့ bank app ထဲကိုတကယ်ဝင်ကြည့်ပါအကောင့်ထဲမှာငွေအမှန်တကယ်ရောက်သွားပြီဆိုတာသိကြမှသာ crypto တွေကို release လုပ်ပေးလိုက်ပါကိုယ့်ဘက်ကငွေမချင်းလုံးဝမလှုပ်ပေးပါနဲ့ဒုတိယအချက်ကတော့လူများသောခံရတဲ့အမြတ်များများရမယ်ဆိုရဲမလုံးနေနဲ့လိမ်တာပါဒီ website သို့မဟုတ်ဒီ app မှာ USDT ထည့်ထားရင်တစ်နေ့ကို300ခိုင်နှုန်းအမြတ်ရမယ်ဒါမှမဟုတ်ရင်လူသစ်ခေါ်ရင် commission ရမယ်ဆိုတဲ့ပုံစံမျိုးတွေပါအစာပိုင်းမှာတော့ယုံကြည်အောင်မြတ်တွေထုတ်ပေးတတ်ပါတယ်ဒါပေမဲ့လူတွေအများကြီးစီကအရင်းငွေတွေရပြီဆိုတာနဲ့တပြိုင်နက် app ကိုပိတ်ပြီးတော့ပျောက်သွားတာမျိုးပါဒါကို Ponzi scam လို့ခေါ်ပါတယ် Too good to be true ဆိုတဲ့စကားကိုအမြဲတမ်းရပါဘယ်စီးပွားရေးမှာပုံမှန်ထက်အဆမတန်များပြားတဲ့အမြတ်ကိုအလွယ်တကူမပေးနိုင်ပါဘူးတစ်ခုခုကအလွန်မဲ့လွယ်ကူနေပြီးအမြတ်တွေအများများနေပြီဆိုရင်ဒါလိမ်လည်မှုလို့သာသတ်မှတ်လိုက်ပါတတိယချက်ကတော့ဤပညာပိုင်းအရလိမ်လည်တဲ့ patient လေးတွေပဲဖြစ်တယ် Telegram သို့မဟုတ် Messenger ကနေပြီးတော့သင် wallet ကပိတ်တော့မယ်ဒါမှမဟုတ် error ရနေပြီးဒီ link ကိုနှိပ်ပါဆိုပြီးတော့ပို့လာတတ်ပါတယ်အဲ့ဒီ link ထဲမှာသင်ရဲ့ secret recovery phrase ကိုရိုက်ထည့်ခိုင်းတာမျိုးပါအဲ့ဒီ12လုံးသာသူတို့တည်သွားရင်သင် wallet ထဲကရှိသမျှငွေကိုသူတို့ကအကုန်ယူသွားမှာပါမှတ်ထားမှာ recovery phrase ဆိုတာသင်ရဲ့တော့အစစ်လိုပါပဲဘယ် crypto sport မှာဘယ် website ကမှဒါကိုမတောင်းပါဘူးတခုခုရိုက်ထည့်ခိုင်းပြီဆိုရင်ဒါဟာလိမ်လည်မှုဆိုတာ 100% သိကြပါတယ်စရိုးရာချက်အနေနဲ့ဆိုရင်နာမည်ကြီး trader တွေ exchange admin တွေဖြစ်အယောင်ဆောင်ပြီးတော့လိမ်တာပါ Telegram group တွေမှာ admin အစစ်နဲ့ပုံတူနာမည်တူအကောင့်တူတွေစောက်ပြီးတော့သင်စီကို direct message အရင်ပို့လာတတ်ပါတယ်ရင်းနှီးမြှုပ်နှံမှုငွေလဲပေးပါဒါမှမဟုတ်ပြဿနာဖြေရှင်းပေးမယ်ဆိုပြီးတော့ငွေတောင်းတတ်ပါတယ်အဓိကစီးမင်းက admin never DM first ပါ admin တွေကသင်စီအရင် message ဘယ်တော့မှမပို့သလိုသင်စီကငွေလဲဘယ်တော့မှမတောင်းပါဘူးအရင်လာပြောတဲ့သူမှန်သမျှကိုစကန်လို့သတ်မှတ်ပြီးတော့ဘလော့လိုက်ပါနောက်ဆုံးတစ်ခုကတော့လက်ကားရမယ်ဆိုတဲ့အရာတွေပါမသိတဲ့ website တွေမှာကိုယ့် wallet ကိုတွားပြီး connect လုပ်မိတာနဲ့တစ်ဆင့်ကိုယ့် wallet ထဲကငွေတွေကိုနှိုက်ယူသွားတာမျိုးပါတစ်ခါတလေကိုယ့် wallet ထဲကိုတန်မိုးရှိပုံရတဲ့ coin တစ်တွေအလကားရောက်လာတတ်ပါတယ်အဲ့ဒါကိုဆွတ်လုပ်ဖို့သွားစူးစမ်းလိုက်တာနဲ့သင် wallet ထဲကအခြား coin တွေကိုသူတို့ကအဆက်ရသွားတာမျိုးပါအလောက်ကားရတဲ့ coin တွေကိုမလောပါနဲ့အဲ့တော့လှုပ်ချင်တယ်ဆိုရင်ကိုယ့်ရဲ့အဓိကငွေတွေရှိရဲ့ wallet နဲ့မလှုပ်ပါနဲ့အပူ wallet တစ်ခုကိုပဲသုံးပြီးတော့ပြုလုပ်ပါဒီကုန်းထုတ်အနေနဲ့ပြောချင်တာကခရစ်ပတိုလောကမှာကိုယ့်ရဲ့ငွေကိုကိုယ်တိုင်ပဲတောင်းဝင်ယူရတာဖြစ်တဲ့အတွက်လုံခြုံရေးဘူးတုတာတွေရှိတာကိုအရင်အရေးကြီးပါတယ်ဘယ်သူ့မှအလွယ်တကူမယုံပါနဲ့အခုပြောပြသွားတဲ့အချက်၅ချက်ကိုသတိထားမှဆိုရင်သင်ဟာခရစ်ပတိုလောကမှာဘေးကင်းကင်းနဲ့ခြေလန်းလှမ်းနိုင်မှာဖြစ်ပါတယ်ဒီဗီဒီယိုကသင်တို့အကျိုးရှိရဆိုရင်အခြားသူတွေပါသိအောင် share ပေးပါဦးအားလုံးပဲဘေးကင်းကြပါစေ